August လ 1 ရက်နေ့စနေနေ့အာယုံဦးစစ်တောင်းခြင်းအစီအစဉ်ကိုအစပြုဖို့စစ်တောင်းဆက်ကပ်ကြပါလို့လရဲ့ပထမနေ့ရက်မှာနည်းနည်းစောစောကိုရနဲ့အတူယုံကြည်သူတို့သည်တန်ရှင်းသောဝိညာဉ်လမ်းပြတဲ့အတိုင်းပဲနေ့စဉ်ရှောက်နိုင်ဖို့ကျွန်တော်တို့အသက်တာများကိုပြင်ဆင်ဆက်ကားလက်တလတာလုံးကိုရောဘုံတော်ကိုထင်ရှားတဲ့အသက်တာကိုရောပို့ဆောင်တဲ့လမ်းထဲမှာလက်ရလည်းဝဲမတိမ်မနဲ့ရှောက်နေတဲ့အသက်တာမျိုးဖြစ်အောင်ကောင်းကြီးပေးပါမြေအကြောင်းဤအချိန်နေ့ရက်ကိုပြန်လဲလက်တွေတော့အမှန်တဲ့ခါမှာယနေ့တည်းအောင်ကျွန်တော်တို့အတူရှိ၍ကျွန်တော်တို့ကိုလမ်းပြပို့ဆောင်နေရှိသောကယ်တင်ရှင်ခရစ်တော်ရဲ့နာမ၌ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလက်အစီအစဉ်ကိုလက်တွေတော့အနံ့ဆက်ကပ်ကြပါလေဖဖျားအာမင်ပရိသတ်အားလုံးယေရှုကိုယုံကြည်ခြင်းကျူးဆိုတော့ချင်းမှ288ပထမ1တစ်ပိုက်2တစ်ပိုက်ကိုအတူတူကဖျားခင်ကျေးဇူးချီးမွမ်းပြီးသူဆိုကြပါစို့你是用几股啥呀？用把梦带家都看，用几斤阿雷罗雷，耶稣古有你不比，你也带古老古老，用。几列可龙古山，白木有撇地门树，耶稣古用几阿古，为你诺出领导啦，买没心也阿谁嘛。蓝标里没来难比，耶稣古有你目比，你也带古老古老，用几列可龙古山，白木苗撇地没树，耶。ရှုကိုယုံကြည်အားကို August 1 ရက်နေ့စနေနေ့မြန်မာနိုင်ငံအသင်းတော်ပေါင်းစုံစစ်တပ်ရကော်မတီရဲ့စစ်တောင်းချက်နှစ်ချက်ကိုအခြေခံပြီးတော့နှုတ်ကပတ်တော်ကိုအနေနဲ့စဉ်းစားကြပါစို့ပထမတစ်ချက်ကဩဂုတ်လအတွင်းရှောက်လန်းရမယ့်ကျွန်တော်တို့ခြေလှမ်းများသည်ဝိညာဉ်တော်တကူနဲ့ပြေဝလဲအတီးတီးသောခြေလှမ်းများဖြစ်ရန်စစ်တောင်းပါအတီးတီးသောခြေလှမ်းများဖြစ်ရန်စစ်တောင်းချက်ကပါနေ့တိုင်းသည်ကျွန်တော်တို့အားဥဆောင်နှံပြပြီးမိတန်ရှင်းသောဝိညာဉ်တော်အားတာရည်မိကိုအာကိုအသက်ရှင်ကြရန်စစ်တောင်းပါလာတဲ့ထဲသို့ကျွန်တော်ဝင်တဲ့အခါမှာကျေးဇူးတော်ကြီးပါလေလို့ဝန်ခံပြီး၎င်းဂုဏ်တော်ကိုချီးမွမ်းပြီး၎င်းဒီလာတဲ့ထဲကိုကျွန်တော်ဝင်ကြမယ်ဆိုရင်တလားတလုံးကျေးဇူးချီးမွမ်းခြင်းကိုပူဇော်တော်သူဒီဖခင်ရဲ့ဘုန်းကိုထင်ရှားစေတယ်ပြောတဲ့အတိုင်းပဲတကယ်ပဲဖခင်သခင်ရဲ့ဘုန်းတော်ထင်ရှားတဲ့အသက်တာဖြစ်ပါလိမ့်မယ်ကျွန်တော်တို့ဒီတလားတလုံးရှောက်မယ်လမ်းခက်ခဲမှုတွေကြုံရမယ်နော်အဆင်ပြေမှုလည်းကြုံနေတယ်ဖခင်သခင်ကကောင်းစားခြင်းနဲ့ချမ်းသာခြင်းကိုအလေးအလေးပေးတယ်လို့ကျမ်းစာပြောတဲ့အတိုင်းပဲအဲ့လိုကျွန်တော်ရှောက်တဲ့အချိန်မှာဝိညာဉ်တော်တကူနဲ့ပြည်ပြီးတော့ဝိညာဉ်အသေးတွေတီးဖို့ကျွန်တော်အသက်တာမှာဖခင်သခင်အတူတူရှိပါတယ်ဒါကြောင့်ကျွန်တော်ရဲ့စီဝါရေးလုပ်ငန်းပဲဖြစ်ဖြစ်ပညာရေးလုပ်ငန်းပဲဖြစ်ဖြစ်တိုင်းပြည်တာဝန်ထမ်းဆောင်တာပဲဖြစ်ဖြစ်တာဝန်လုပ်ငန်းပဲဖြစ်ဖြစ်ဖခင်သခင်ရဲ့လမ်းပြမှုလိုအပ်ပါတယ်ဖခင်သခင်လမ်းပြခြင်းကတခါလေကျွန်တော်တို့ကိုမတော်တဲ့အရာကိုမတော်ဖို့တားတာရှိမယ်တွားတဲ့နေရာကိုကျွန်မတော်ချင်ရပို့တာရှိမယ်အဲ့ဒါလို့ကျွန်တော်ဖျားတဲ့စကားကိုနားထောင်ရင်မင်္ဂလာဖြစ်တယ်ဆိုတာပထမဆုံးတမန်တော်ဘုရားခန်းကြီး16မှာဖျားသခင်ရဲ့အောစရာအသုံးပြုခဲ့တဲ့တမန်တော်ရှင်ဘောလို့ရဲ့အသက်တာနဲ့တွေ့တဲ့အတွေ့အကြုံတစ်ခုကိုကျွန်တော်စဉ်းစားကြည့်ရအောင်တမန်တော်ရှင်ဘောလို့ကသူကအာရှတိုက်ကိုအင်မတန်မှတာဝန်ပြုချင်တယ်
Allo, Tana Puchin Ekama, to go Ashadago, Wabu to Sinzare. The Manabu can is Chava. When you chamaji, Pubi, Galadi, Shadabima, Ashipi night, Ashapi mono, never what the other go hose jinga, Danshindo when you meet the other with the pin. So the Kalidanshindo when you know got even with the home, you meet the other la, general pittings are she shime, a little more. Eri Dwame Ashapi Ted, do Dwame Danky Bugane, Ye Piatia, Ye Lala did. Generally, a dinner not Bashi body. We might be 11 the dinner of Bane, who me bay. The Jane Emma, the German general paid it. Evenly looked at the Nango, that the Nari people. Lunin is nine, no, Yabain Dway, Lumia Yale. The way going out the Yama Mobu. Lunin in of Jabin watching, and sit down and come up, dancing the winning dog, a living with Wakane. A Yadua, they come up, Piang Jitu Rajan, Tinoa. The game, Piang a chain, got no trouble, no matter, being sent out of job. A dino di, Tana Lugama, all what a dino, Bowing Lalago, General Tuyavale. The young Shimbolule, I shall be good watching me, to meet Dale, dancing the winning dog. A queen of people. The Massini, Nakuran Villa, Tashino winning of the mid Adam with the pin, Moody Pido Yaoye, Piton Pido, Tuamu, Jan Pusey, two winning of the Queen Peter Mumujao, Mubi P and Nama, Shawi, the Yomudo Yaoye. The Kulo, the crew of Vidale, not the cool, a queen of people. The Halijan only watching that come a quiet Sandate, Dodate, Pianing kindly at Dodgy, and also Amuri Pede. No Pianica. The need of Tanshino winning of the general Lampian. The Majana Rima to Tanshino winning of the Tamadiane Piso, Noja, General, a million Lampiame, Signor Kani, Sacha, and yet Satoma. The Madiane Piso, no two winning of the Yola Doka, the Madiago Dino at Jimeto de Me. Bebe, Niabe, Doi, Mammy, Bela Duamles, a teacher, Tundineti. Winning of the dignity attention. Generally, the governor of Minibia, Nashi do to Jabati, so the Bawana, the Watan, Janet, the winning of period, sensitive people, no? Banapo, Basia, Jabu, Pianing Pumbia, Mindapo, Piating Pumbia, Kunimasaru, Mindapo, General de Shemai, Congressman, Chipimaso, Yipro Hidi, Mindapu, the William Mindapu, Giro Mindapu. The Shimajiga Gama Dabiro Mingla Pede. Elikama Shimbolu Piating is gone not about it. Piatikale, 2 years, Amuro Sony, so they gave it Lambia. Lambia is a near Guma. Yaka Polu di Piadiji Palico, Minui. Magi Doni Pima Lutiaga, Magi Doni Pido Cuba, Nadugo Masabo Yellet Dama E. Magi Doni Kodango, Shimbolu Jare, Piating Popiale. To Piadiji Bago Mia, Magi Doni Pina, Ewu Diago, hosting a Piating, Nago Kodamu, who got the watch at the pin, to be watching a Chechin Shajane. Piating a little agency of Tilaka, Mano Niro, Chechin, Talagus, 2 years. That's your Davupian. Bagi Doni Pin, not the people, and now Pet Uyaba Beck, Yawa, Evulia, a pian, knowing in Daria. No Negoro can you there, send it dear attention. That Roye, a little Yaguar, chain up by Masay, Edigani, Tadra Buria, no Ashar or Tuane. The Gerudo Ashar in Yaoyin, General Asharia, Dana Buria, the Sida, Dana Buria, Sunzamu, Pitchima Pim, Piakin Judy, Uyaba, Pese, Vido, any year, Kanzai, County Rigo, look at the Nanganigo. No? Even the other Maga, the way along and Amiadi Kuni Yagudi General, Mia Watin and Miade. The Piata King Agencia, General Agency number 2 hour. Piata King Amin, General Amin number 2 hour. General Amingaro, Logama, Lujipima, Anashima, Lulu Kainima, Daga, Lujilu Tinjale, Council Tinjale, Piata King Amia, Alubu, Shimagut the same as we. The Mandu electric or nada needed, crypto yet. The bottle, the people near Luli Jare, lay a bed, lay bed, the Canadian road, Nanga Yima Chimala, Bada Yima Chimala, Luria Lunia, Luli Jare.
ယောဟန်နဲ့ယာကုပ်လည်းနေရာလူတယ်သူတို့အမေကိုလည်းပြောခိုင်းတယ်သူတို့ကိုယ်တိုင်လည်းတောင်းတယ်ဒါပေမဲ့သခင်ယေရှုပြောတယ်ဒါဘုရားသခင်မင်းတို့ကိုဘုရားသခင်ပဲပေးပိုင်တယ်ပြီးတော့ဗာပြောလေဆိုသခင်ယေရှုကသူတို့ကိုခေါ်ပြီးတော့မှတင်တို့ဒီအတိုင်းလောကီမင်းတို့ဒီအစိုးတရားပြုတတ်ကြတယ်အကဲအမှုတို့ဒီအာဏာထတတ်ကြတယ်တင်တို့ကထိုသူမပြုကြနဲ့ခရိယန်ခေါင်းဆောင်ကသာသနာပဲဖြစ်ဖြစ်အစိုးရအမှုဓမ္မပဲဖြစ်ဖြစ်လုပ်ငန်းခွင်မှာဖြစ်ဖြစ်ကျွန်တော်တို့တွေကအဲ့လိုအာဏာနဲ့အစိုးရပြုဖို့မဟုတ်ဘူးတင်တို့တွေအကဲမှုပြုလို့တော့သူတွေတင်တို့အစီကံဖြစ်ရမည်အစီကံဆိုလူတွေမလုပ်ချင်ကြဘူးเนาะဒါကြောင့်အနောက်နိုင်ငံတွေမှာတို့ဒီအစိုးရရဲ့တာဝန်ထမ်းဆောင်တဲ့လူတွေ government service အစီခံတယ်လူတွေကိုအစီခံဖို့ကျွန်တော်တို့ပြောင်းပြန်ထင်နေတယ်အာဏာရလာရင်အာဏာပြမယ်အာဏာနဲ့မတရားငွေယူမယ်တကယ်ဆိုဘုရားခင်ပေးတဲ့အခွင့်အာဏာဒီအစီခံဖို့ဖြစ်တယ်တခင်ယေရှုကမင်းတို့မှာအကဲမှုလုပ်ချင်ရင်အစီခံရမယ်တဲ့တင်တို့တွေအထွတ်မြတ်လုပ်ချင်တော့သူတို့တွေလည်းအလုံးစုံဒီစီခံရကြုံဖြစ်ရမယ်ဘယ်လိုမှမလုပ်ချင်ဘူးလောကမှာလူတွေကနည်းနည်းကြီးလာရင်ကိုယ့်ကိုယ်လူတွေဖျားခေါ်ရင်တော့ကြိုက်ကြတယ်ကမ္ဘာအာဏာရှင်ကြီးတွေပြန်ကြည့်ပါဂျူဒက်စီဇာတွေပိုလီယန်တို့သူတို့ဖျားလို့အခေါ်ခံခြင်းတယ်ကွန်မြူနစ်ခေါင်းဆောင်တွေပြန်ကြည့်သူတို့ဖျားလို့ခေါ်သူကြိုက်တယ်နော်တခါလေသူတို့ကလည်းလုံးမထားတယ်ကျန်တဲ့လူတွေဒူတောက်သူတို့ဥညွတ်ဒါပေမဲ့သခင်ရှိကအဲ့လိုမဟုတ်ဘူးလူတွေကဖျားလို့ခေါ်ခံခြင်းတဲ့အချိန်မှာအဲ့ဒီဖျားကလူစားတိကိုခံယူပြီးတော့အစီကံကြုံခဲ့သူကိုနှိမ့်ချပြီးကြွလာတယ်ငယ်45မှာသခင်ဖျားကအကြောင်းမူကမင်းတို့ငါပြောနေတာမင်းတို့လက်တွေ့ငါပြမယ်လူသားသည်သူလူစားတိကိုခံယူလာတော့ကြောင့်သူကိုလူသားလို့သုံးတယ်လူသားသည်သူတစ်ပါးကိုစီစားခြင်းကမလားသူတစ်ပါးကိုခိုင်းမှုငါလာလို့မဟုတ်ဘူးတဲ့သူတစ်ပါးအစီကိုခံခြင်းက၎င်းလူတွေအတွက်အစီခံဖို့မိမိအသက်ကိုစွန့်ရလူများကိုရွေးခြင်းက၎င်းကြွလာတော်မူသည်ဟုကြွလာတော်မူသည်ဟုမိန့်တော်မူ၏ဒါခေါင်းဆောင်ဆိုတာတိုင်းပြည်အတွက်ပဲဖြစ်ဖြစ်နော်မင်းရဲ့လူသားများရဲ့အတွက်ပဲဖြစ်ဖြစ်အစီခံကြုံခံမှုကြွလာခြင်းဖြစ်တယ်နော်နောက်ဆိုအသက်တော်ဆွမယ်ဒီကနေ့ကျွန်တော်တိုင်းပြည်နော်ကျွန်တော်မကြာသေးကပြီးသွားတယ်အာဇာနည်အသက်ကိုနော်ကိုယ့်တဘာမှမစင်စားဘဲနဲ့မိသားစုမစင်စားအသက်ကိုဆွခဲ့တယ်အလားတူပဲဒီကနေ့ကျွန်တော်ဖျားခင်ရွေးကောက်ပြီးခံထားတဲ့အစိုးရတည်တည်လဲဘာမှတို့ကိုကြိုးမရှာဘယ်နဲ့စွန့်စားပြီးတော့နော်တို့တကယ်ပဲစက်ကလွတ်ဆောင်နေတာကျွန်တော်တွေ့ရတယ်ဒါကြောင့်တမန်ကျမ်းစာပြောတဲ့အတိုင်းပဲတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့လမ်းပြရတော့ပို့ဆောင်မယ်ဆိုရင်မင်္ဂလာဖြစ်ပါတယ်အဲ့ဒီဝိညာဉ်အသီးတွေတီးဖို့လည်းအမှန်တန်ကောင်းပါတယ်ဝိညာဉ်အသီးတွေကိုတမန်ကျမ်းစာထဲမှာဂလာတိဩဝါဒစာမှာရှင်ပေါလုကဖော်ပြထားပါတယ်ဝိညာဉ်ပဂတိအကျိုးမူကားချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနုညံ့သိမ်မှုခြင်းကာမဂုဏ်ချုပ်တည်ခြင်းပေသည်ထို့သောအကျင့်ကိုအဘေတရားများမမြတ်တာဒါဒီနေ့ဒီနေ့မှာစပြီးတော့တလတောင်လုံးကသခင်ဖျားကြွလာတဲ့အောင်ကျွန်တော်ယုံကြည်သူတွေကဝိညာဉ်အသီးတွေတီးတဲ့အသက်တာများရဖို့ကျွန်တော်ခြေလှမ်းတွေကိုပြင်ဆင်ကြရအောင်ဖျားသခင်ရဲ့ဝိညာဉ်တော်ပြည့်ဝခြင်းကိုအခွင့်ပေးကြရအောင်နေ့တိုင်းဝိညာဉ်တော်လမ်းပြရမယ်ဆိုရင်ဒီဝိညာဉ်တော်လမ်းပြခြင်းအပြင်အသက်ရှင်ကြမယ်ဆိုရင်ကျွန်တော်အသက်တာမှာမှားစရာအကြောင်းမရှိတော့ဘူးဒါကြောင့်သူကဲတော့အသက်ရှင်နေအောင်ခုနဆုတောင်းချက်နှစ်ချက်ကိုဆုတောင်းကြရအောင်ဆုတောင်းကြပါစို့ဩဂုတ်လအတွင်းတွေရှောက်လန်းရမယ်ကျွန်တော်တို့ရဲ့ခြေလှမ်းများကဝိညာဉ်တော်နဲ့ပြည့်လက်ဝိညာဉ်အတိများဝေစားလက်မိမိတို့မိသားစုမှာစာ၍ဝင်းချင်းအသင်းတော်လုပ်ငန်းခွင်တိုင်းပြည်မှာကိုရရှိကောင်းမြတ်ခြင်းကိုရရှိဝိညာဉ်တော်လမ်းပြခြင်းကြောင့်အားဖြင့်ခြေလှမ်းမှားစိတ်တော်က၎င်းဝိညာဉ်အသီးတွေတည်ခြင်းအားဖြင့်ကျွန်တော်တို့ကိုမြင်တော်သူတို့ကိုရောကိုချီးမွမ်းရသည့်တိုင်အောင်၎င်းကောင်းကြီးမင်္ဂလာပေးတော်မူပါသူတို့ဝိညာဉ်အသီးများဖြစ်တဲ့ချစ်ခြင်းဝမ်းမြောက်ခြင်းညီသက်ခြင်းစိတ်ရှင်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာစောင့်ခြင်းနုညံ့သိမ်မွေ့ခြင်းနဲ့ကာမဂုဏ်ချုပ်တည်တဲ့အသီးများကိုနှုတ်ကပတ်တော်၌အမြဲစင်ကြယ်အောက်မေ့တော်ကြောင့်ကာလအချိန်တန်တဲ့အခါမှာအသီးသီးတဲ့ယုံကြည်သူများဖြစ်အောင်အရောက်တိုင်းကိုတော့ကောင်းကြီးပေးတော်မူပါနေ့တိုင်းကျွန်တော်တို့ဒီတန်ရှင်သောဝိညာဉ်ရဲ့ဥဆောင်လမ်းပြမှုအောက်မှာမိကိုအားထားပြီးအသက်ရှင်ခြင်းအဖြစ်လက်ရလက်ဝဲမတိမ်မနဲ့တမန်တရားလမ်းထဲမှာကြီးမြတ်တဲ့လမ်းထဲမှာမ
မှန်ကန်စွာရှောက်နိုင်ဖို့အရောက်တယ်ကိုလည်းကောင်းကြီးပေးတော်မူပါဤသို့အားဖြင့်ကျွန်တော်တို့ရဲ့မိသားစုအတွင်း၌တ၎င်းကျွန်တော်ဝန်ကျင်၌တ၎င်းကျွန်တော်အသင်းတော်၌၎င်းကျွန်တော်တိုင်းပြည်၌တ၎င်းကျွန်ရောက်တဲ့နေရာဒေသအတိုင်းမှာကိုလိုရှင်ကြီးစွာသောအလင်းကိုလူသားအပေါင်းတို့သည်မြင်ပြီးတော့ကိုလိုရှင်နာမတော်ကိုချီးမွမ်းရသည့်တိုင်အောင်မင်္ဂလာဖြစ်စေပါမည်အကြောင်းကျွန်တော်အသက်တာအသီးသူဒီလရဲ့ပထမနေ့မှဆိုရင်ဆက်ကတ်တဲ့အခါမှာကိုလိုကြွလာသည့်တိုင်အောင်ကိုလိုပိုင်ထိုက်တဲ့ကိုလိုနဲ့တီလက်ကိုလိုတီလက်အတိများစွာတီးသောယုံကြည်သူများဖြစ်သည့်တိုင်အောင်တန်ရှင်သောဝိညာဉ်ရဲ့လမ်းပြမှုကြောင့်လက်ရလက်ဝဲမမှားပဲနဲ့ဘယ်လမ်းလျှောက်မလဲဆိုတော့ရှင်းလင်းစွာသိပြီးတော့အသက်ရှင်နေမှုကောင်းကြီးပေးပါမည်အကြောင်းတမန်တရားနဲ့ပြည့်စုံသောဝိညာဉ်တော်ဖျားတမန်တရားကိုကျွန်တော်တို့အားအကျွင်းမဲ့သွန်သင်ပါမည်အကြောင်းသခင်ယေရှုရဲ့မြတ်သောနာမ၌ကျေးဇူးတော်ကိုချီးမွမ်းလဲအတူတူကဆုတောင်းဆက်ကအနံ့ကြပါလေပါဖျားအာမင်အစီအစဉ်ကိုအဆုံးသတ်ဖို့ရန်အစဆိုခဲ့တဲ့ခြင်းအမှ298ယေရှုကိုယုံကြည်ခြင်းကျူးဆိုတဲ့တခြင်းမှ3နဲ့4ကိုတည်ဆိုပြီးတော့ကောင်းကြီးပေးခြင်းအပြင်အစီအစဉ်ကိုရုပ်သိမ်းကြပါစို့လမ်းသားရောက်ရင်ဒီချင်းကျူမောင်မိုင်လေးပထနာပြူဒုက္ခရောက်သောဆုတောင်းသည်ယေရှုကိုယုံကြည်မှုဖြင့်နေရတိုင်းကိုတော်ကိုသာယုံကြည်လေကိုလုံးကိုစားဘယ်မှုမျိုးဖြစ်သည်မဆိုယေရှုကိုယုံကြည်အားကိုသက်ရှင်စေယုံကြည်ကိုစားကဘာကုန်ဒီတိုင်းယုံရမြို့တော်တွင်ရောက်သည့်တိုင်အောင်ယေရှုကိုယုံကြည်ကိုစားနေရတိုင်းကိုတော်ကိုသာယုံကြည်လေကိုလုံးကိုစားဘယ်မှုမျိုးဖြစ်သည်မဆိုယေရှုကိုယုံကြည်အားကိုဩဂုလတလားလုံးတွင်ရှာမဲ့လမ်းတွင်တန်ရှင်းသောဝိညာဉ်နဲ့ပြည့်လက်တန်ရှင်းသောဝိညာဉ်အတိများဝေစာလက်ဝိညာဉ်၌ကိုယ်ရဲ့နာမတော်ကိုကျွန်တော်တို့ကိုတွေ့တော်သူများပေါင်းတင်တော်သူများတွာလာတော်သူများချီးမွမ်းရသည်တည်းမင်္ဂလာဖြစ်ဖို့ရန်ထာဝရဘုရားသည်တင်တို့ကိုကောင်းကြီးပေး၍ဆောင်မကြည့်ရှုပါစေသောထာဝရဘုရားသည်တင်တို့၌သူ၏ရွှေမျက်နှာအလင်းတော်ကိုလွှတ်လက်တင်တို့အားဂရုဏာကျေးဇူးပြုတော်မူပါစေသောထာဝရဘုရားသည်တင်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိသားစုချင်းကျေးဇူးအပေါင်းတို့သည်ဝိညာဉ်တော်နဲ့အတူရှောက်ကြမဲ့သားသမီးအရောက်တိုင်ပေါ်မှာယခုမှစ၍ကာလအစဉ်မြဲတည်ရောက်တည်ရှိတည်နေပါစေတည်းအာမင်အာမင်အာ